အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေជួសសួរပါတယ်။ဒါဒီကနေ့ညကတော့ဥရောပဆုံးရဲ့နောက်ထပ်ခြေစပွဲတွေအဖြစ်ဒါကမ္ဘာဖလားခြေစပွဲတွေကိုစက္ကန်ခဲ့ကြတယ်။ဒါအုပ်စု A အုပ်စု B နဲ့ဒါအုပ်စု C အုပ်စု D ပေါ့အုပ်စု၄ခုခံခဲ့ကြတယ်။အုပ်စု A မှာတော့ဒါလက်ရှိဒါနမေကျော်ခရစ်စတီယာနိုရော်နယ်ဒိုပေါဝင်တဲ့ပေါ်တူဂီနဲ့တစ်ဖက်ကဆာဗီယာတို့အကြိတ်နဲ့ပြိုင်နေကြတယ်ဒီအုပ်စုမှာပေါ်တူဂီကအင်ဂွတ်မှာလက်ဆင်ဘတ်နဲ့ကန်ပြီးတော့ဆာဗီယာကတော့အာဇာဘိုင်ဂျန်ကိုအင်ဂွတ်မှာအဲ့ခံကစားရတယ်။ပေါ်တူဂီကဒီခရစ်စတီယာနိုရော်နယ်ဒိုကိုဒါကျွန်တော်တို့မှတ်မှတ်ရရပြီးခဲ့တဲ့ရပိုင်တွင်ကမီးပြဒီဆန်တိုစ်ကဘာပြောလဲဆိုတော့ဒါရော်နယ်ဒိုလိုကစားမမျိုးကိုဘယ်တော့ခါမှအနာပေးလို့မရဘူးအမြဲတမ်းသုံးရမယ်လို့ဆိုရှာကိုပြောခဲ့တဲ့အတိုင်းခရစ်စတီယာနိုရော်နယ်ဒိုကတော့ဒဏ်နဲ့အကန့်ပါဒါသူ့အနေနဲ့လက်ရှင်ဘတ်ကိုဒါ2004ခုနှစ်တည်းကဂိုးမြဲသွင်းလာနိုင်တဲ့ကလို့ဒါလက်ရှိချိန်ထိလည်းရော်နယ်ဒိုတို့ကနောက်ထပ်မှတ်တမ်းကောင်းတွေအများကြီးရခဲ့တယ်ဒီနေ့ဘက်မှာပေါ်တူဂီကကိုသမားရူရီပက်ထရီစီကိုခံစစ်ပါတော့အထူးသဖြင့်ညာနောက်ခံလူဖြစ်မန်ချက်စတာစီးတီးကဂျောင်းကတ်ဆန်လိုပါလာခဲ့သလိုဒါဆန်နဘတ်အနေနဲ့ဖက်ဘီနဲ့ရူဘင်ဒီယက်စ်ဟိုဘက်ချက်မှာတော့ဒါဖယ်ရီစိန့်ဂျမိန်မှာကစားနေတဲ့နူနိုမန်တက်စ်ပါတယ်။ကွင်းလယ်မှာတော့ဂျောင်းဖိုလင်ညာရဲ့ဂျောင်းမိုတီညိုနဲ့ဖက်ကဘရူနိုဖရန်တက်စ်ကစားပြီးတော့တိုက်စစ်ပိုင်းမှာခရစ်စတီယာနိုရော်နယ်ဒိုအန်ဒရီဆီလ်ဗာနဲ့ဒါဘနာဒိုဆီလ်ဗာပေါ့တကယ်တမ်းကစားတဲ့အခါမှာဘနာဒိုဆီလ်ဗာနဲ့အန်ဒရီဆီလ်ဗာကအဆုံကိုပိုရောက်ပြီးတော့ရော်နယ်ဒိုကအထဲကိုပိုဝင်တယ်။ဒါရော်နယ်ဒိုဟာဘာကြောင့် International Ballon d'Or ကမှာရောလက်ရှိသူ36နှစ်ရှိနေပေမဲ့သူ့ရဲ့အစွမ်းကဏ္ဍဟာအမြဲတမ်းတွေးနေရဆဲဖြစ်တယ်။ဒါကျွန်တော်ပြောချင်တာကတချို့ကပြောမှာပေါ့ဟာလက်ဆင်ဘတ်တို့လိုလီသူရေးနီးယားတို့လိုဒါမော်တာတို့လိုပါပေါ့ဘူးဒါပေမဲ့ဘယ်သင်းနဲ့ပဲတွေ့တွေ့ဒါရော်နယ်ဒိုရဲ့ quality ကိုဘယ်တော့မှမေ့ထားလို့မရဘူးဆိုတော့ဒီနေ့ပွဲမှာတော့ဒါရော်နယ်ဒိုအတွက်ဒါအမှတ်ရစရာတွေအများကြီးရှိလို့ international twin goal အဖြစ်ဒါ3 goal ထပ်ပေါင်းခဲ့တယ်ဒါပထမပိုင်းမှာရတဲ့ penalty ပေါ့ပထမတစ်လုံးကဘနာဒိုဆီလ်ဗာကြောင့်ရတဲ့ penalty ကို Cristiano Ronaldo လှလှပပကန်သွင်းတယ်နောက်သူကိုယ်တိုင်းပဲဂိုးသမားဖြတ်လို့ရလိုက်တဲ့ penalty ကိုကန်သွင်းတယ်အဲ့ချိန်မှာကွင်းလယ်ကဒီ Rafa Silva လာမသိဘူးပိုလင်ညာလာမသိ area တဲကိုဝင်လိုက်တဲ့အတွက်ကြောင့် penalty ပြန်ကန်တယ်ဒါပေမဲ့တီတီငိငိနဲ့ပဲကန်ပြီးတော့ဒါ2ဂိုးပြတ်သွင်းသွားတယ်ဒါ Ronaldo ဟာတကယ့်ကိုစိတ်ချရတဲ့ကစားမတယောက်ဒါအမှန်တိုင်းပြောရင်ဒီနေ့ပွဲမှာဒါ penalty သွင်းဂိုးတွေကိုဖယ်လိုက်အောင်ဒါကစားပုံမှန်နဲ့ဘောလုံးဖာစင်တီးကြတဲ့နေရာယူမှုမှန်နဲ့ဒါဟာ Cristiano Ronaldo မှာ36နှစ်အရွယ်ရှိတဲ့ကစားမတယောက်ရှိမှာတွေ့ရတဲ့ပုံစံကောင်းပဲဒီချက်က Cristiano Ronaldo ရဲ့တမကပေါ်တူဂီအတွက်လည်းအရန်ကိုကောင်းတဲ့အချက်ပဲနောက်18မိနစ်မှာဒီဒါဘနာဒိုဆီလ်ဗာပေးတာကနေဘရူနိုဖာနန်ဒက်စ်ပေါ့ဘရူနိုဖာနန်ဒက်စ်ကလည်းဒါအမှန်တိုင်းပြောရင်ဒါပေါ်တူဂီလေရွေးစင်အသင်းမှာပါဝင်ကစားခွင့်ရတာကြာပေမဲ့သူ့အနေနဲ့6ဂိုးမြောက်နိုင်ငံလေရွေးစင်တွင်းကိုသွင်းလာခဲ့တယ်။အဲ့နောက်ပိုင်းမှာစပြီးတော့ဒုတိယပိုင်းမှာဒီဂျောက်ဖိုလင်ညာကဒါဘယ်လိုပြောမလဲဘရူနိုဖာနန်ဒက်စ်ရဲ့ဒေါင်ကံပိုးကဒီ cross ကနေခေါင်းတိုက်ပြီးတော့ဒါဒုတိယဂိုးနဲ့ဒါပြီးတော့မှ89မိနစ်မှာတော့ခရစ်စတီယာနိုရော်နယ်ဒိုပေါ့အဲ့ဒါကတော့ရူဗင်နက်ဗက်စ်ပါနက်ဗက်စ်ပေးလဲအလုံးကလည်းတကယ်ကောင်းတယ်ခေါင်းတိုက်တာလည်းတော်တော်လေးကိုကောင်းတယ်တော့ရော်နယ်ဒိုပေါ့ဒီကြားထဲမှာရော်နယ်ဒိုတစ်လုံးရတယ်ပြီးတော့မှတစ်ဖက်မှာလည်းဒီနူနိုမန်တက်စ်ပေးတဲ့အလုံးကလည်းရော်နယ်ဒိုတစ်လုံးရတော့ဘရူနိုဖာနန်ဒက်စ်လည်းတစ်လုံးရသေးတယ်ဒါပေမဲ့ဂိုးသွင်းမသေးကြလို့ပေါ်တူဂီကဒီတပ်ပိုကိုရသေးတယ်ပြောချင်တာကဘာလဲဆိုတော့နမေကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုပေါ့ဒါဘယ်အသင်းနဲ့ပဲတွေ့တွေ့ပါအသင်းကြီးပဲဖြစ်ဖြစ်အသင်းငယ်ပဲဖြစ်ဖြစ်သူအမြဲတမ်းဆွမ်းဆောင်ပြီးကောင်းကိုပြသထားတယ်။လေဝဲစင်အသင်းမှာအသင်းကောင်းဆောင်ပီတာစွာနဲ့အသင်းကိုဥဆောင်နေစေဖြစ်တယ်။ဒီချက်ကခရစ်စတီယာနိုရော်နယ်ဒိုရဲ့အသာချက်ဖြစ်လို့ဒါသူဟာ36နှစ်ရှိပေမဲ့လက်ရှိအသင်းမှာအရေးပါဆုံးကစားမဖြစ်တယ်။ဒါကြောင့်လည်းဆိုရှယ်ကိုဒါဒီဖာနန်ဒိုဆန်တိုစ်ကပြောတာဘယ်တော့ခါမှခရစ်စတီယာနိုရော်နယ်ဒိုကိုအနာမပေးပါနဲ့လို့သူပြောခဲ့တယ်။သူကအခုဒီနေ့ပွဲမှာတွင်းခဲ့တဲ့အတွက်ကြောင့်ဒါနိုင်ငံလေယူစင်အသင်းမှာပဲ hat trick 10ချိန်မြောက်ရရှိခဲ့တယ်။ဒါဟာတမိုင်းတစ်လျှောက်မှာဒါနိုင်ငံလေယူစင်အသင်းမှာ hat trick အများဆုံးရတဲ့သူဖြစ်မှတ်တမ်းဝင်နေ။သူကသူ့ရဲ့ပထမဆုံး hat trick ကို2013ခုနှစ်မှာစပြီးတော့မြောက်အိုင်ယာလန်နဲ့ပွဲမှာရတယ်။အဲ့နောက်ဆွီဒင်ကိုတစ်ချိန်ဒါဆွီဒင်ကတော့အားလုံးသိထားတဲ့အတိုင်း2014ကမ္ဘာဖလားခြေစပွဲရဲ့တကယ့်ကိုအရေးပါတဲ့ပွဲပါ။နောက်အာမေးနီးယားအန်ဒိုရာနောက်ဖာရိုပြီးတော့မှကမ္ဘာဖလားရဲ့2018မှာစပိန်ဘက်ကိုဟတ်ထရစ်ပြီးတော့ဆွစ်ဇာလန်ကိုဟတ်ထရစ်သွင်းတယ်နောက်လစ်သူရေးနီးယားကို2ချိန်ဆက်နဲ့အခုလက်ဆင်ဘက်ကိုတစ်ချိန်ထပ်သွင်းတာပေါ့ဒါခရစ်စတီယာနိုရော်နယ်ဒိုတို့ကဟတ်ထရစ်ကနိုင်ငံတကာလေယွေ့စင်အသင်းမှာ10ချိန်မြောက်သွင်းနိုင်ခဲ့တယ်တစ်ဖက်မှာလည်းလေယွေ့စင်အသင်းတို့ကစုစုပေါင်းသွင်းကို115ဂိုးသွင်းနိုင်ခဲ့တယ်ဒါဟာရော်နယ်ဒိုရဲ့နောက်ထပ်မှတ်တမ်းပဲကမ္ဘာဘောလုံးလောကမှာအလီတာကြီးတင်ထားတဲ့စံချိန်ကိုချိုးနိုင်ခဲ့တာမကဘူးအခုဆိုရင်သူကဘယ်သူမှမချိုးနိုင်မဲ့အခြေအနေမျိုးဖြစ်တဲ့
စံချိန်တွေထပ်ထပ်ပြီးတင်ခဲ့တယ်။ဒါဒီတဘွားမှာ hat trick သွင်းနိုင်ခဲ့တဲ့ Ronaldo အတွက်တော့ကစားမဘွားမှာကလပ်နဲ့နိုင်ငံလေယူစင်အသင်းတွက်58ချိန်မြောက်ရတယ်။ကလပ်သင်းဆိုရင်48ချိန်နိုင်ငံလေယူစင်အသင်းမှာဒါ10ချိန်မြောက်ရရှိခဲ့တာလည်းဖြစ်တယ်။ဒီတဘွားနိုင်ရတဲ့ကြောင့်ပေါ်တူဂီအတွက်တော်တော်လေးအခြေအနေကောင်းပေမဲ့ဒါသူတို့ရဲ့မဟာပြိုင်ဘက်ဖြစ်လို့ဒီယုတ်စုတဲမှာခြေစွာနေတဲ့နောက်ထပ်အသင်းကဆာဗီယာပဲ။ဆာဗီယာကအိမ်ကွက်မှာအဇာဘိုင်ဂျန်နဲ့ကန်ရတယ်။သူပြင်ဆာဗီယာကလည်းတောင်တေးနဲ့အသင်းအခုနောက်ပိုင်းမှာကျွန်တော်တို့မှတ်မိလား။ဆာဗီယာမှာတကယ့်ကိုလူတိုက်ရှင်မှုကောင်းနေပေါ်တယ်ဗျာ။လူကာယိုဗီတိုဗလာဟိုဗီတိုအပါဝင်မီထရိုဗီတိုပါတို့ကစားမတွေလည်းရှိတယ်။ဒီကြားမှာမီလန်ကိုဗစ်ဆာဗီနဲ့ဆာဗီယာကတော်တော်လေးကောင်းတဲ့အထက်မှာဒါဒီနေ့ဘွယ်မှာလည်းဆာဗီယာကနှစ်ဂိုးပြတ်နဲ့နိုင်သွားပြီးတော့ဒါနှစ်ဂိုးမဟုတ်သုံးဂိုးတကိုးပေါ်ဆာဗီယာကဒါအဇာဘိုင်ဂျန်နဲ့ဒါပထမဗလာဟိုဗစ်ကတကိုးဒါဗလာဟိုဗစ်ကနှစ်ဂိုးဒူစတန်ထာတစ်ကတကိုးသွင်းတယ်ဒါပေမဲ့ထူးထူးခြားခြားပနယ်တီနှလုံးပါတယ်ဆိုတော့ဒီအုပ်စုကအခုလက်ရှိမှာကျွန်တော်တို့အုပ်စုအေကိုကျွန်တော်တို့ကစားပြီးတဲ့အချိန်မှာအခုဒါပေါ်တူဂီက6ပွဲဆာဗီယာက9ပွဲဒီအုပ်စုကစုစုပေါင်းမှာ10ပွဲပဲခံရတာဗျာဒါအုပ်စုက9သင်းပဲပါတော့၄သင်းကို2ကြော့ကန်တော့10ပွဲကန်တဲ့ခါမှာဆာဗီယာက18မှတ်ပေါ်တူဂီက16မှတ်ဒါပေမဲ့ပေါ်တူဂီက2ပွဲရော့ကစားထားတယ်ဆိုတော့ကျွန်တော်တို့လက်ချံပွဲကိုကြည့်တဲ့ခါမှာပေါ်တူဂီဟာ Republic of Ireland ဖြစ်တဲ့ Ireland ကိုအဝေးကွင်းသွားကန်ရမယ်ပြီးတော့မှ November 14ရက်နေ့မှာတော့ဆာဗီယာနဲ့နောက်ဆုံး Do or Die ပွဲကန်ရမယ်ဆိုတော့ပေါ်တူဂီတို့ကဒါ Ireland နဲ့ပွဲကိုနိုင်ခဲ့ရင်တော့မှဆာဗီယာနဲ့ပွဲကိုသူတို့အိမ်ကွက်မှာကန်ရတဲ့ပွဲမှာအနည်းဆုံးသေကစားနိုင်ရင်2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးကိုဒါခြေစပွဲအောင်မှာဖြစ်တယ်ဆိုတော့ဒါကတော့ Cristiano Ronaldo ရဲ့နောက်ထပ်ခြေစွမ်းပြတဲ့ Hat-trick ရတဲ့ပွဲဖြစ်လို့နိုင်ငံလေယူစင်အသင်းရဲ့115ဂိုးမြောက်ပြောနိုင်ငံလေယူစင်အသင်းမှာပဲ10ချိန်မြောက် hat-trick နဲ့ဒါကစားမဘွားမှာ58ချိန်မြောက် hat-trick ရခဲ့တာပါဒါပရိသတ်တွေနဲ့ဒီယိုဆုကဘလို့ချင်နေရှိမလဲဆာဗီယာနဲ့ပေါ်တူဂီတို့ရဲ့ထိတ်တိုက်ဆုံးပြမှုကရောဘလောက်ထိရေးပါမလဲပရိသတ်တွေနဲ့ကိုယ့်ရဲ့မြင်လေးတကူကောမန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်